မင်္ဂလာပါရှင်။ FFL ရဲ့10 minute သင်ခန်းစာလေးပါ။ခုကတော့ EDM လေးအကြောင်းဖြစ်တဲ့ EDM လေးက Sit Tight သူရဲ့အဓိပ္ပာယ်က Stay Where You Are ကိုလက်ရှိရှိနေတဲ့နေရာမှာပဲနေပါဆိုတဲ့အဓိပ္ပာယ်။ဥပမာ Sit Tight ကိုရှိနေတဲ့နေရာမှာပဲကိုနေပါဘယ်မှမသွားပါနဲ့ဆိုတဲ့အဓိပ္ပာယ်။ The nest will be with you in just a moment သူနာပြုဆရာမကခမားစီကိုမကြာခင်အချိန်ရောက်လာပါလိမ့်မယ်။ You better sit tight and I'll call the doctor.မာကွာတငယ်ချင်းကိုစိတ်ခန့်လာပြပေးတယ်ဆိုရင် better sit tight မင်းဒီမှာပဲထိုင်လေဘယ်မှမသွားနဲ့ I will call the doctor ကျွန်တော်ကဆရာဝန်ကိုခေါ်လိုက်မယ်ဟုတ်ပြီဒီမှာထူခြားတာက sit tight မှာနောက်တဲ့အဓိပ္ပာယ်လေးရှိသေးတယ်သူက refuse to change your mind ကိုရဲ့စိတ်ကိုပြောင်းဖို့အတွက်ညှင်းဆူရဲဆိုတာစိတ်မပြောင်းဆိုတဲ့အဓိပ္ပာယ် My parents trying to persuade me not to go aloneBut I said sit down. ကျွန်တော်ရဲ့မိဘတွေကတယောက်တည်းမသွားဖို့အတွက်ဟိုဘာတွေမကောင်းဘူးဘာညာဆိုပြီးတော့သူတို့ဘက်ကိုပါအောင်ဆွဲဆောင်နေတာပဲမယ်ကျွန်တော်ကတော့စိတ်မပြောင်းခဲ့ဘူးဆိုတဲ့အတိတ်ပဲ We are advising our clients to sit tight and neither to buy nor sell. ကျွန်တော်တို့ကကျွန်တော်တို့ clients ဆိုဖောက်တယ်တွေကို sit tight စိတ်မပြောင်းဖို့ပေါ့နော်ဒီ neither to buy or sell ဒီပစ္စည်းတစ်ခုနဲ့ပတ်သက်ပြီးတော့ဝယ်လဲမဝယ်နဲ့ရောင်းလဲမရောင်းနဲ့ကိုရှိမြဲအတိုင်းနေစိတ်မပြောင်းဖို့အတွက်အကြံပေးနေတယ်ဆိုတဲ့အဓိပ္ပာယ်လေးပါဟုတ်ကဲ့ပါအဲ့တော့မစ်ဆူတို့အောက်က comment လေးမှာ sit tight ဆိုတဲ့ဇာတ်လမ်းရေးပေးခဲ့ပါရှင့်အဲ့တော့မစ်ဆူတို့ပို့ပြီးတော့မှတ်မိအောင်လို့ပါကျေးဇူးတင်ပါတယ်ရှင့်